မင်္ဂလာဒီနေ့တော့မင်းမျိုးတို့မှုပြင်ဦးမယ်ဆိုတဲ့ကိစ္စကြီးအဲနောက်တစ်ခုကမြောက်ပိုင်းကြီးတော်မာမိတ်ဖွဲ့ဖွဲ့တွေကကောခေါ်လိုက်တဲ့တိုင်းပြည်လုံးကတော်လိုင်းအင်အားစုတွေနေရာဒေသအနှံ့အပြားမှာနီးစပ်လုံးရှိတဲ့စစ်ကမ်းတွေကိုတပြိုင်နက်ဝင်တိုက်ကြဖို့တိုက်အထူးတိုက်တွန်းထားတဲ့သတင်းစကားအဲ့နောက်ကျွန်တော်တို့အုံသက်ဖိနေကြဖြစ်ပါမေမျိုးသမုတ်ပြင်ဦးလွင်ကိုစလိုက်ကြရအောင်မေမျိုးသမုတ်ပြင်ဦးလွင်ပြင်ဦးလွင်ဆိုတာဒုတိယနေပြည်တော်ပဲဖြစ်ပါပြင်ဦးလွင်အား DS ရရှိတယ် DS တရရှိတယ်အခြားသောစစ်တပ်ရင်းမြစ်တွေစစ်အင်ဂျင်နီယာတွေစစ်ဟိုဆရာဝန်တွေအများကြီးပေါ့ဗျာစစ်တပ်နဲ့ပတ်သက်တဲ့မျိုးဆက်ရင်းမြစ်ကိုမွေးထုတ်ပေးတဲ့နေရာဖြစ်ပါအခုနောက်တစ်ခုကပြင်ဦးလွင်ဟာစစ်တပ်ကအကောင်ညာကောင်တွေကအ ਨੇ ဆုံးပြင်းတွေမှာအပန်းဖြေအိမ်တစ်လုံးတော့ပိုင်နော်ပြင်းတွေမှာစစ်တပ်နဲ့ပတ်သက်တဲ့အခန်းကဏ္ဍတွေကြီးကြီးမားမားပေါ့ရှိနောက်တစ်ခုကပြင်းတွေဟာစစ်တပ်မျိုးဆက်ရင်းမြစ်နေရာဖြစ်တာဒါကြောင့်မို့လက်ရှိနောင်ချိုတိရောက်လာတဲ့ရောက်နေပြီဖြစ်တဲ့20-20ကွန်ဗျူဟာစစ်စီရာပြင်းတွေကိုစက်ဝင်ထုံးမှွေသွားမလားဒါကျွန်တော်တို့တိတိချာချာလေးလေးနက်နက်ဆွေးနွေးရမယ်ချက်ဖြစ်ပါအဲ့တော့ဒီကနေ့နောက်ဆုံးရတဲ့အချက်လက်များရပြင်းတွေကိုအကြီးကျယ်လုံလုံအင်အားအများပြားနဲ့လက်နက်အင်အားအများပြားနဲ့စစ်စင်နေတော့စစ်စင်ဖို့ပြင်းတယ်နော်သူတို့ကောက်ွယ်ဖို့အခုဆိုရင်တော့မင်းအောင်လိုက်စစ်တာခုခံပြန်လဲခုခံရတဲ့အခြေအနေရောက်တော်လည်းတက်ွက်တွေဟာတော်ရင်ထိုးစစ်ဒီစဆင်နွယ်လိုက်တဲ့အချိန်မှာမနေ့ကကျွန်တော်ပြောသလိုဂျပန်ခေတ်တင်နေနေသူပြူတူပြာတာနဲ့မလာစစ်တက်ကွက်ပြစ်မနေနိုင်အဲ့တော့ပြင်းဦးလေးကိုသူကလုံကြုံရေးလုံကြုံရေးတွေချတာနော်စစ်အင်ဟာပြင်းဦးလေးဝင်တိုက်ညံနေတဲ့ဘူးဆက်မြောက်တစ်ခုလုံးကိုဟုတ်ပေါ့မွေနောက်ပြီးစစ်စင်လာတဲ့လက်တပြက်စစ်စင်ရေး viewer ကင်လာတဲ့ညီတော်သုံးခွဲ့ဟာအဲ့လောက်တုံးနေလို့များထင်တာဟမ်ပြင်ဝဲကိုဘလို့ viewer မြောက်စစ်စင်မှုတွေလုပ်လဲလို့တာမန်ပါလဲနောင်ချိုးကလာနောင်ချိုးကနေပြီးတော့ဘဝဝင်ဝင်ပြီးတော့ပြင်ဝဲကိုဝင်လာတိုင်းတိုင်းပြအဲ့လိုလုပ်ဝင်လို့ထင်နေရလားဟမ်တမိုင်းတစ်လျှောက်မှာတော့အញ្ញံဆုံးစစ်ကောင်းဆောင်တရားမင်းအောင်အားလုံးလေဆိုတော့လက်ရှိ20-20ဖြူအောင်ပဲကျွန်တော်ဥပမာထားပြောမယ်။စခန်းပေါင်း80မှာဘယ်စခန်းမှပြင်းပြထန်တဲ့ခုခံတိုက်ပွဲဝင်တဲ့စခန်းတစ်ခုမှမရှိဘူး။အခုဝေါ်ကနေထိုးကြ။အတံပေးဝင်လာတဲ့ဝေါ်ကနေထိုးကြ။ဘွတ်ပြေးဒီလိုဗျာပဒဖေကိုဘယ်ရဖြစ်နေတာလဲ။အဲ့တော့ကျွန်တော်ပြင်ဦးလေးကိုဝင်မလား20-20ရဲ့စစ်စင်ကြီးကပြင်းဦးလေးကိုဝင်ဝင်နှောက်ပြီးတော့မန္တလေးထိထိုးဆင်းသွားမလားအချက်နဲ့ကျွန်တော်ထောက်ပြရမယ်ကျွန်တော်သုံးသက်ချက်မှာပြင်းဦးလေးနဲ့ပြင်းလေးကိုဝင်မယ်လို့ကျွန်တော်နေဆက်ဆိုယူဆဘာကြောင့်ယူဆလဲဆိုတော့အချက်အချက်နဲ့ထောက်ပြဒီကနေ့ထုတ်ပြန်လိုက်တဲ့မြောက်ပိုင်းညီတော်သုံးဝက်ရဲ့ကောခေါ်လိုက်တဲ့အတန်အတိုင်းညီတော်ကတော်လိုင်းရေးဖွဲ့စည်းများထံမြစ်တာရက်ခံဒီနေ့အစစ်ကန်ကိုတပြိုင်တည်းဝင်ရောက်ဖုံးစစ်စင်တိုက်ခိုက်ကြဖို့အခွင့်အခါကောင်းမိမိရာဆုတ်ကန်ပြီးဖက်စစ်တပ်အာဏာရှင်ကိုအမြင့်ဖြတ်ကြဖို့ဆိုခဲ့။ဩော့ရသူဒီစစ်ရှိထမ်းမြင့်ဖြစ်ပါရှင်းပါအဲ့တော့မလာဘူးမိုဒန်ပါကြီးနဲ့ပြင်ဦးလွင်ကဗီဒီယိုကလစ်တွေပြင်ဦးလွင်ကဗီဒီယိုအတန်ဖိုင်တွေကျွန်တော်တို့အများကြီးရတယ်အခုတော့မင်းတို့ငိုပွဲပေါ့ငါတို့အလှည့်ဟုတ်ပါနောက်တစ်ခုကောခေါ်တဲ့ကိစ္စ။ဒါပိုင်းကြီးတော့တုံးဝဲရိုင်းကြီးလုံးကတော်တိုင်းအဖွဲ့စည်းများ၄၀ဆစ်ကန်များမှာစစ်ကန်များကိုတပည့်နဲ့ထိုးစစ်စင်ထိုက်ကြိုက်တိမ့်ပိုက်ကြောက်ပါရင်ကျွန်တော်တို့ကအထူးတိုက်တွန်းလိုက်ပြီဆိုတဲ့စကားရဲ့ပေါ်သေးသေးတော့မတွန့်နဲ့။အဲ့တော့ရှမ်းမြောက်ရဲ့အနည်းဆက်ဆုံးမှာပရင်ကြီးတို့နော်မန္တလေးတိုင်းမကွေးစကိုင်းဟာဒါတို့ကျွန်တော်ပြောချင်တာကျွန်တော်ပြောချင်တာကအရှိတိုင်းအရှိပိုင်းတိုင်းအနောက်ပိုင်းတိုင်းမြောက်ပိုင်းတိုင်းတောင်ပိုင်းတိုင်း
အလဲပိုင်းတိုင်းတိုင်းငါးတိုင်းနဲ့စစ်တေတာအများကြီးစုဖွဲ့တာတဲ့အခြေအနေမှာနောက်ပိုင်းတိုင်းရဲ့စစ်ခေါ်တန်းဟာစစ်ရှိန်ဟာတိုင်းတပူကြီးလိုရိုက်ခတ်တဲ့အခြေအနေမှာတောင်ပိုင်းတိုင်းမှာကော့ဂရိတ်တနေရာလောက်ပဲဖြစ်နေတာအဲ့တော့တောင်ပိုင်းတိုင်းကစစ်ရှိန်ထမြင့်ရင်တောင်ပိုင်းတိုင်းကတော်လိုင်းထိုးစစ်ချက်ဝင်နောက်တစ်ခုလေပိုင်းတိုင်းစကိုင်းမကွေးတချို့ကကျွန်တော်ရဲ့ညာသားညီကိုရဲပေါ်များနှိစရာစစ်စခန်းလေးကိုဝင်းစော်ပလော်တီးနိုင်ရင်ကရင်းီတန်ဒီအက်တို့ချစ်စီအန်အက်ဟုတ်တယ်နော်အပြောကတော့လွယ်တယ်ဗျအလုပ်ကတော့ခက်တာအနည်းဆက်ဆုံးထပ်ပြောမယ် NUG ရဲ့တက်ရင်တက်ဖွဲ့တယ်စစ်တေတာဟိုတက်ညောင်လေးပင်လားထိရောက်နေပြီစစ်တေတာတပြိုင်နက်နှိစရာစစ်စခန်းကိုဝင်းရောက်တိုက်ခိုက်သိမ့်ပိုက်ညာတန်ပွေးချိလိုက်ရင်ဒီတော်လိုင်းရေးထိုးစစ်အရှိန်ရောက်မရောက်နိုင်တက်ခွမ်းကနေကွဲပြီးတော့ဝုန်းနဲ့ပြုတ်ကျသွားအခက်မသိရင်မျက်စိတမိတ်တက်တပြက်တွင်ဖြစ်သွားနိုင်ဆိုတော့မင်းကမစက်ကထိုင်ပြောတော့လွယ်တာပေါ့ကွာတကယ်လို့ရတာခက်တာလှုပ်ချင်စိတ်ရှိလို့ပဲကျွန်တော်တို့၃နှစ်ထိကြာကြာတော်လာခဲ့ပြီဒီချိန်မှာရှိသမျှအကုန်ထုတ်ညစ်ပြီးတော့တောင်ပိုင်းတိုင်းအလဲပိုင်းတိုင်းမြောက်ပိုင်းတိုင်းခါလေကထိုင်တိုင်းဖြတ်ချိုးချလိုက်ရင်မင်းအောင်လိုက်စစ်တဲ့ပလက်လန်ပြီးခွေးကတဲ့ကြောက်မှာသိချာပဲလို့ယူဆကျွန်တော်ယူဆလို့ပဲအခြားသောတိုင်းတက်ဖွဲ့ပြီးစစ်မြေပြင်မှာလက်တွေ့မြေပြင်တိုက်ပွဲဝင်နေတဲ့ရဲဘော်တွေကလည်းသိရှိမယ်ယုံကြည်ပါအဲတော့ဖြစ်ချင်းစိတ်ပါမျောလင်းချက်ကျွန်တော်တို့ရဲ့ရောင်နတ်ပြန်နေဖြစ်ဒီနေ့ဒီစကမ်းပေါင်း80ကျော်ကိုတိမ့်ပိုက်လိုက်နိုင်တဲ့စစ်ရှိန်ကိုမသိအောင်ဒိုင်းဒီတုံးကတော်လိုင်းအင်အားစုများနီးစက်ရစစ်စကမ်းတွေနီးစက်ကရဲစကမ်းတွေကိုအပြိုင်နဲ့အညီတညွတ်တဲ့ဝင်ရောက်တိုက်ခတ်နိုင်ပါစေတိုက်ခတ်ကြပါလို့ကျွန်တော်ကလည်းအထူးတက်မှတိုက်တွန်းလို့ပါမအားလိုက်စစ်ရှိန်ဒီစစ်ရှိန်ကိုမအားလားမတားနိုင်ဘူးမြောက်ပိုင်းခေါ်တဲ့ချိန်မှာတောင်ပိုင်းထပြီးကွန်ကရစ်ဆော်တယ်မအားလားပပိမနေနိုင်တော့ပါဘူးအဲ့တော့လန်တလန်နေအောင်ပါတန်နေညီတချီတည်းရုံးလိုက်ရင်တော့ဗျာဒီတပွဲကတော့မကြခင်အိမ်ပြန်ရဖို့မကြခင်မကြခင်မနှက်ပြန်လေးဖြစ်နေမျောလင်းချက်အမားတွေပေးတာမဟုတ်ဘူးလက်တော့တတလုံးကျွန်တော်တတလုံးဘယ်တော့မှမျောလင်းချက်အမားတွေပေးဘူးပြောရရှိတာပြောအဲ့တော့အနည်းဆက်ဆုံးအင်အားကြီးမားဆုံးဖြစ်တဲ့တရင်တပ်ဖွဲ့ပေါင်းယာနဲ့ချီပိုင်ဆိုင်ထားတဲ့ NUG ကစစ်ခေါ်တန်ပေးဖို့လိုပါပြီတော်တိုင်းရေးထိုးစစ်စာဝင်ဖို့လိုပါနီးစက်ရစစ်ခန်းတွေကိုအမြန်ဆုံးလက်တမျှဝင်ရောက်သိမ့်ပိုက်တိုက်ခိုက်တဲ့ဖြူဟာမရောက်နိုင်တော့ဒီနေ့တော့ရောင်းဒီအလင်းရောင်းဒီအလင်းဟာ20 29မှာစတွေ့တယ်ဒီအလင်းကိုတက်စောင်းရင်ကျွန်တော်တို့မျောလင်းချက်တွေဖြစ်တဲ့ဖက်စစ်တဲ့မြစ်ဖြက်ကြီးပါနိုင်စီအတူတကွသွားကြရအောင်ပြောရင်ဒီကောင်ချုပ်ပါအဲ့လိုကျေးဇူးတင်ပါ